ကဲဒီနေ့ကတော့ချစ်ဆုံးလေးရဲ့ကာကွယ်ဆေးဒုတိယအကြိမ်ထိုးရမယ့်နေ့ပါအခုကတော့ OG ဆီမှာချိန်ထားတဲ့ဆေးရုံကိုတွားနေပါတယ်ဆေးရုံ public area ဆိုတော့ရုပ်ကလေးတော့သိခံကြည့်ပေးပါနော်ဆေးကတော့တိမ်ကောင်းသစ္စာကာကွယ်ဆေးဒုတိယတစ်ကြိမ်ထိုးရတာပါဒီဟာကဘာလို့ထိုးရလဲဆိုတော့လေအရှိလိုက်ရ medical check up တွေလုပ်ထားကြတာပေါ့နော် check up လုပ်ထားတဲ့အခါကျတော့အားလုံးအဆင်ပြေရဆိုရင်ဆရာကြီးဘာမှတော့မရှိဘူးပေါ့နော်ဒါပေမဲ့ဆရာမတိမ်ကောင်းသစ္စာကာကွယ်ဆေးထိုးထားခြင်းလားပေါ့နော်ထိုးထားခြင်းထိုးလို့ရပြီလို့ပြောလို့ထိုးတာပါထိုးထားတဲ့နယ်လို့ပြောလို့ထိုးတာပါဆေးလေးတွေကတော့လေဈေးကအစားအစာရှိပါတယ်ဆရာမပြောပြတာတော့အစားအစာပဲပေါ့နော်ကိုထိုးခြင်းနဲ့ဈေးနဲ့အလိုက်ကိုလေ OG မှာရှိမှာမေးပြီးတော့တစ်ချက်ထိုးလို့ရတယ်ပေါ့နော်ဒါပေမဲ့ဆေးကတော့ OG ကကုမ္ပဏီကနေညီမကိုOG ကတော့မှာပေးရပေါ့နော်ညီမထိုးတဲ့ဆေးကကြတော့သူက6မျိုးဆက်လို့ပြောတယ်ဒီနောက်ဆုံးထွက်ထားတဲ့ဆေးပေါ့နော်6မျိုးဆက်သူကတစ်ချိန်ကို6သိန်း2တာ3ချိန်ပြည့်အောင်ထိုးရမယ်ပေါ့နော်18သိန်းကျော်လောက်တော့ကြာတယ်ဒီပေါ့နော်6မျိုးကာဝယ်ပေါ့နော်အဲ့လိုပြောတယ်ဈေးတွေကတော့အစားစားပေါ့နော်ဈေးရောအဲ့လိုဘယ်နှမျိုးကာဝယ်ဆိုတာမျိုးရှိတော့လေဆေးပညာအကြောင်းအကျတော့ကိုယ့်ရဲ့ professional ဘိုင်းမဟုတ်တဲ့အခါကျတော့အမှားပါသွားမှဆိုလို့အများကြီးမပြောပြတော့ဘူးเนาะအကျဉ်းပြင်းတော့သူကဈေးတွေအစားစားရှိရယ်ကိုထိုးချင်တဲ့ဥစ္စာကိုကိုယ့်အကိုပေါ့နော် OG နဲ့တိုင်ပင်ပြီးထိုးလို့ရပါတယ်မုံစားရုပ်ကလေးကတော့ဒီ blog အတွက်ကိုရီးယားအတွက်ကတော့မပါမဖြစ် treatment လေးပေါ့နော်ပြောဖို့ကြံခဲ့လို့ဆေးရလေ6လအတွင်း3ချိန်ပြည့်အောင်ထိုးရမှာပါနော်ဒီဟာလေကြိုတင်ကာကွယ်လို့ရတဲ့ယောဂဆိုတော့လေညီမတို့ရဲ့ OG ကလည်းဆေးထိုးထားတဲ့နယ်လို့ပြောလို့ညီမတို့ကထိုးထားလိုက်တာပေါ့နော်မရှိသေးတော့လေဆေးထိုးပြီးရင်တစ်ခုစားထားပါဆိုလို့လေဆေးရုံကနီးမှာပဲတစ်ခါရဲ့အဆင်ပြေလေးစားထားလိုက်ပါတယ်ဘာစားမှမသိတော့လေရှမ်းခောက်ဆွဲပဲစားလိုက်တယ်စားလို့တော့အရင်မကောင်းဘူးပေါ့နော်စားရမှာမဟုတ်လို့ဒါစားရပါဒီမန်ပုကူကတ်တီရလေအိတ်ထဲမှာနှိုက်ရင်တွေ့လို့ပါတရတော့အဲ့မန်ပုကူသွားစားရလေးရိုက်ပြီးတော့တင်ပေးပါဦးမယ်ရှင်ဆုံးဖြတ်ကြည့်ရှုပေးလို့အားလုံးကျေးဇူးတင်ပါတယ်ရှင်ဘိုင်ဘိုင်